မင်္ဂလာပါကလေးတို့ရေဒီနေ့ lesson video လေးမှာတော့ဆရာမကကလေးတို့ဗာလေးပြပေးမလဲဆိုရင်ဒီ project လေးမှာခေါင်းစဉ်လေးတွေ title လေးတွေဘယ်လိုတက်ရလဲပြီးတော့ဒီ project လေးရဲ့နောက်ခံပုံလေးတွေပေါ့နော် background ပုံလေးတွေဘယ်လိုပြောင်းရလဲဆိုတာကိုပြောပြပေးပါမယ်နော်ဆရာမနဲ့တူတူလိုက်လုပ်ကြည့်ကြပါအခုဒီ tick ရဲ့နောက်ခံ background လေးကိုပြောင်းကြည့်ရအောင်ပုံလေးကိုပေါ့နော်အခုဒီအကောင့်လေးရဲ့အနောက်မှာကလေးတို့မြင်နေရလားအကြည့်ချိန်ပြီးကြည့်ပြမယ်နော်ဖြူဖြူကြီးဖြစ်နေကြည့်လို့မကောင်းနော်အဲ့တော့သူ့အနောက်ခံပုံလေးကိုပြောင်းလို့ရတာအများကြီးရှိတယ်လှရလေးတစ်ခုတော့ဆရာမတို့ရွေးကြည့်ရအောင်နော်အဲ့တော့နောက်ခံနေပြောင်းမယ်ဆိုရင်ကလေးတို့ဘယ်ကနေရွေးလို့ရမလဲနော်ဒီပုံမှာခလုတ်ကလေးတွေအများကြီးရှိပါတယ်အဲ့ဒီခလုတ်ကလေးတွေအများကြီးထဲမှာဒီအလဲကောင်ကဒီဟာလေးပါနော်ပကြီးကားပုံလေးနဲ့နော်ဒီကောင်းငယ်ပြရခင်စိန်အိတ်ပုံလေးကိုဆရာမတို့လက်ကလေးနဲ့တစ်ချက်ထုတ်လိုက်ပါဒါဆိုလို့ရှိရင်ကလေးတို့တွေနောက်ခံပုံလေးရွေးလို့ရတဲ့နေရာလေးကိုရောက်သွားပါပြီသူမှအများကြီးရှိရနော်အဲ့တော့ဆရာမတို့နော်ဘာလုပ်မလဲဆိုလို့ရှိရင်နော်ဒီကောင်လေးကအခုဘာနဲ့တူနေလဲကတာလေးနဲ့မတူဘူးလားတူတယ်နော်တူတော့ဆရာမတို့ကသူ့ကိုနော် state စင်လေးပုံစံမျိုးလေးနဲ့ရွေးရအောင်နော်ဒီမှာခိုင်းစီးနေနေလေးနဲ့ theater ဆိုတဲ့ဟာလေးကိုဆရာမရွေးကြည့်ကလေးတို့ကြိုက်တာရွေးလို့ရရင်နော်ဆရာမကဒီပုံလေးကိုရွေးပြပါမယ်အဲ့လေရွေးပြီးွားရင်ကလေးတို့ကဒီအပေါ်ကအမှန်ချစ်ကလေးကိုလက်ကလေးနဲ့တစ်ချက်တိုးလိုက်ပါဟောဒါဆိုလို့ရှိရင်ဘာဖြစ်သွားပြီလဲဒီအကောင်လေးရဲ့အနောက်မှာပုံလှလှလေးတစ်ကောင်ရောက်သွားပါပြီခုနဖြူဖြူကြီးတဲ့ဆိုင်နော်ပို့ပြီးတော့ကြည့်လို့ကောင်းပါပြီနော်ဒီမှာအကြီးချိန်ကြည့်လိုက်ပါပြီးတော့ဆရာမ green flag လေးကိုပြန်နှိပ်ကြည့်မယ်နော်နှိပ်ပြီးနော်အစိမ်းအောင်အလံလေးကိုကြည့်ပါညာဘယ်ခုံနေညာဘယ်ခုံပါတယ်ညာဘယ်ခုံပါတယ်ဟုတ်နော်ဒါဆိုရင်သူက state စင်ပေါ်မှာကနေရာလေးနဲ့တူသွားပါပြီအဲ့တော့ program ရေးတဲ့နေရာပြန်သွားမယ်နော်အဲ့ဒါဆိုလို့ရှိရင်ဆရာမတို့ကနော်သူ့ကိုနော်အပေါ်မှာဗာလေးတင်လေးဆိုစာလေးတင်အောင်ဟောသူကနေရပေါ့နော် dance party ဆိုတာမျိုးလေးနဲ့ရေးကြည့်အောင်စာလေးရေးမယ်နော်အဲ့တော့စာလေးရေးမယ်ဆိုရင်ကလေးတို့ဘယ်လိုရေးမလဲဒီ state စင်ရဲ့အနောက်မှာစာလေးရေးမယ်နော်ရေးမယ်ဆိုရင်ဆရာမတို့ဒီမှာ ABC ဆိုတဲ့ဒီခလုတ်ကလေးကိုတွေ့လာကလေးတို့ဒီအပေါ်မှာနော်အဲ့တော့ ABC ဆိုတဲ့ခလုတ်လေးကလေးတို့လက်လေးနဲ့တစ်ချက်တိုးလိုက်ပါနော်အဲ့ဒါဆိုဘာဖြစ်သွားလဲအပေါ်မှာစာရေးလို့ရမယ့်နေရာလေးပေါ်လာပါတယ်ကလေးတို့ရေ dance party ဆိုပြီးဆရာမကရေးလိုက်ပါတယ်စိတ်တဲ့နေရာလေးကိုရွှေ့နော်ဒီဟာလေးကိုဒီအောက်ကိုရွှေ့ကျင်နေရပါတယ်အဲ့တော့စာလေးပေါ်မှာဖိပြီးတော့လက်လေးနဲ့ဖိပြီးတော့ကလေးတို့ဆွဲလို့ရတယ်နော်ဒီလိုလေးဆွဲပြီးတော့နေရာလေးကိုရွှေ့ပြီးတော့ထားကြည့်ပါဒီအပေါ်ကအနီရောင်လေးမှာထားလိုက်ရပါတယ်เนาะဟောဒီလေးထားကြည့်လိုက်เนาะ dance party ဆိုပြီးထားလိုက်ပါပြီဒီဗီဒီယိုလေးမှာဆရာမကနှစ်ခုသင်ခဲ့တာပါနောက်ခံပုံလေး background ပြောင်းတာလေးနဲ့เนาะဒီ project လေးရဲ့ title လေးခေါင်းစဉ်လေးတက်တာလေးကိုဆရာမသင်ပေးခဲ့တာပါအဲ့တော့နောက်ဗီဒီယိုလေးမှာဆရာမအသစ်ကလေးထပ်သင်ပေးပါအောင်မယ် bye bye